ဘုရားရှင်ကိုရောမြတ်ကြီးကဣမေသတုပတ္တဘိက္ခုသမ္မာဝိဟရေယံအတုံညောလောကောအရဟံတေဟိအတ္တလို့မဟာပရိနိဗ္ဗာန်တုမှာဟောမြင့်တော်မူခဲ့ပါတယ်အဓိပ္ပာယ်ကတော့ဩတုပ္ပယဟံယောဂီသူတော်ရှင်ရှင်လူယဟန်တို့ကသာနိမ့်မှန်လမ်းမှန်ကြင်ကြံကြိုးပုတ်အာထုံ၍နေကြပါမူပါလောကကြီးအတွင်းမှာယဟန်တာတို့ဖြင့်အဘယ်ခါမှမစိတ်သုံးနိုင်ပြီလို့အဓိပ္ပာယ်ရပါတယ်ဒီမင်းကုန်းတော်မှန်ကန်တဲ့အကြောင်းကိုကျေးဇူးတော်ရှင်အကမဟာပန္ဒိတမုတ်ကုတ်ဆရာတော်ဘုရားကြီးကကိုတော်တိုင်သက်တည်ထူးပြသွားတော်မူခဲ့ပါတယ်ထို့မှတစ်ပါးတရားလိုလာကြတဲ့တရားဓမ္မအပေါင်းတော်ကောင်းတို့အားလည်းညီကောင်းမြောင်များစွာတို့ဖြင့်ခန္ဓာဉာဏ်ရောက်သဘောကျအောင်ဟောပြတော်မူခဲ့ပါသေးတယ်ယခုတစ်ခါအဲ့ဒီဆရာတော်ဘုရားကြီးရဲ့ဤနာနေရဥပနေတ္တလမ်းစဉ်အတိုင်းယဟန်ရှင်သူသူတော်ရှင်ယောဂီအပေါင်းတို့အားဘုန်းကြီးကပြန်လဲဟောကြားကျေးဇူးပြု၍သွားမှာဖြစ်ပါတယ်ကတမောသဘိက္ခဝေအတင်္ခတဂာမိမေကိုဒီလိုဘုရားကိုရောမြတ်ကြီးကကိုတော်တိုင်မေခွန်းထုတ်ပါတယ်အတိတ်တွေကတော့ဖြင့်အတင်္ခတလို့ခေါ်တဲ့နိဗ္ဗာန်ကိုရောက်ကြောင်းလမ်းကောင်းဟာဘယ်ဟာလဲလို့ကိုတော်တိုင်မေခွန်းထုတ်ပြီးတော့ကိုတော်တိုင်ပဲအဖြေပေးထားပါတယ်ပေးတဲ့အဖြေကတော့ဖြင့်ဝိပဿနာတဲ့ဖះကုရောမြတ်ကြီးကလေနိဗ္ဗာန်ရောက်ကြောင်းလမ်းကောင်းဟာဘာအလုပ်လုပ်ရမလဲဝိပဿနာအလုပ်လုပ်ရပါမယ်ဒီလိုပြောထားတယ်နော်အိုးတပည့်တော်တို့သီလတို့ဒါနတို့ဒီလုပ်ခဲ့တဲ့အစံမရနိုင်ဘူးလားဖះမေ့စရာပေါ့နော်တပည့်တော်တို့ဒါနတွေလည်းလုပ်ခဲ့ပါတယ်ဖះမျိုးစုံသီလတွေလည်းကျင့်သုံးဆောက်ကြည့်ပါတော့ဖះအဲ့ဒါလောက်နဲ့နိဗ္ဗာန်မရနိုင်ဘူးလားလို့ဆိုတော့အိုးအဲ့ဒါတွေကပြေဝိုက်ရတာအကျိုးပြုတာပဲနိဗ္ဗာန်ကိုတည့်ရိုက်တော့ဖြင့်အကျိုးမပြုပါဘူးနိဗ္ဗာန်ကိုရစေဖို့တည့်ရိုက်အကျိုးပြုတာကတော့ဖြင့်ဘာဝနာဝိပဿနာပေါ့နော်ဝိပဿနာဒုဒါနာတို့သီလတို့ကပြောဝိုက်၍သာအကျိုးပြုတာပါအခုတရားဓမ္မတို့အခုဒီမှာလာကြနေကြထိုင်ကြအထုတ်ကြဆိုတာနောက်ပိုင်းကလုံလုံလောက်လောက်စားဖို့တောက်ဖို့နေဖို့ထိုင်ဖို့ပြည့်စုံလို့ဒီလိုလာနိုင်လားအဲ့လိုပြေဆုံးအောင်ဘသူကအကျိုးပေးတာရောသာနာကအကျိုးပေးတာအဲ့ဒီကြီးအချင်းပြောဝဲရတော့ဒီမှာနိဗ္ဗာန်ကိုရောက်စေတာပေါ့တဲ့ရဲ့ရောက်စေတာတော့ဟုတ်ပလားအခုလိုတုတ္တိဘွားရပြီးတော့ဒီလိုဘဝဒီလိုနေသားမျိုးမှာတို့တရားအထုတ်အုံးမှာပဲသစ္စာတရားတွေနာအုံးမှာပဲလို့စိတ်ကူးပေါ်တာဟာအခုလိုကောင်းတဲ့တုတ္တိဘွားရနေလို့ပေါ်တာကိုယ်ကမကောင်းတဲ့ဒုက္ခတိဘဝရောက်နေရင်ဒီစိတ်ထားမျိုးပေါ်ပါမလားပေါ်ပါဘူးဗျာဒီလိုကောင်းတဲ့ဒုက္ခတိဘဝရောက်စေတာဘယ်သူလက်ချက်တုံးသီလရဲ့လက်ချက်သီလရဲ့လက်ချက်အဲ့ဒါလို့ဒီအဖြစ်သာဒါနတို့သီလတို့ကအခုအညီပြုတာပါဟိုနိဗ္ဗာန်ကိုတည့်ရဲ့အကျုပ်ပြုတာအကျိုးပြုတာကတော့ဘယ်သူပါလိမ့်မယ်ဝိပဿနာဘာဝနာဟုတ်တယ်လို့လားဒါနသီလဘာဝနာအဲ့ဒါပြောတာပေါ့ဘာဝနာဒါနသီလမိတမ္မာတမ္ပါတိတာမိဟာနိဗ္ဗာန်ဘောကတ္တခာတိသာဒနာမိနတံတယောအချောင်းပြောကြစို့ဆိုတော့ဒါနဆိုတော့မြတ်မကြီးကကြားလို့ရှိရင်ဘဝတံတရာမှာစိစိဥစ္စာမောက်မောက်ဖြူဖြူအကျိုးပေးတယ်သီလဆိုတော့မြတ်မကြီးကတပြိုးတည်းလျှောက်ပြီးတော့ကြားနေလို့ရှိရင်ကောင်းတဲ့ပုဂ္ဂတိဘဝရရပြီးတော့လှလှပပအစင်တန်းမြင့်မြင့်အကျိုးပေးစီတယ်ภาวนาဆိုတဲ့လမ်းမကြီးရောက်သွားလို့ရှင်တော့ဒုက္ခခတ်တဲ့အပူမင်းနဲ့နိဗ္ဗာန်ကိုရရှိတယ်။ဒီလိုမဟုတ်လား။ဒီအဲ့ဒါလိုရှိတဲ့အ ਨੇ အခုဘုန်းကြီးတို့ဘုရားကိုယ်တော်မြတ်ကြီးကိုယ်တိုင်မေခွန်းထုတ်နေပြီးနိဗ္ဗာန်ရောက်ကြောင်းလမ်းကောင်းဟာဘာလဲလို့ဆိုတော့ပြောလို့တဲ့တော့ဝိပဿနာဝိပဿနာဆိုတာရှုရတာမဟုတ်လား။ဘယ်တော့မှရှုရတာတော့ဟုတ်တယ်ခန္ဓာပေါ်မှာရှိရတာခန္ဓာကဘယ်နှပန်းဆိုလို့တော့ဘယ်သူတွေများပါလိမ့်မယ်ဟုတ်တယ်ခန္ဓာက၅ပါးအဲ့ဒီခန္ဓာ၅ပါးအပေါ်မှာရှိရမှာဉာဏ်နဲ့ရှိရမှာဟုတ်တယ်ရှိဆိုတော့ဒီခန္ဓာ၅ပါးကြီးလုံးကိုပြုံးရှိရမှာလားဆိုတော့ဒီလိုတော့မဟုတ်ပါဘူးကိုယ်နဲ့လိုက်ရလိုက်ရရှိကြရမှာ
เอ่อกูเนี่ยไล่แต่อุสยัยเนี่ยไล่แต่กรรมฐานชื่ออย่าป่าที่ปฐมาสงอยู่ปัฏฐานากูปฏิปทานลีลาเนี่ยปุญญชีงกายานุปัตตนาป่าเด้อตุนัมเบอร์2วิรณะขันธากูตื่นแล้วสิงเวรณานุปัตตนาถูกมั้ยเนาะตัตติยะติญญะขันธาเนสรุฏฐะติงคาระขันธา2คู่บ้างโหธรรมานุปัตตนาผู้ปิสมะวิญญาณะขันธากูสิริตานุปัตตนาถูกเด้ดีขันธา5บาโกปฏิปทาน4บาเนปုံแล้วสิงกายานุปัตตนาเวรณานุปัตตนาธรรมานุปัตตนาสิริตานุปัตตนาเปลี่ยนปုံจักบาองค์สูขันธ์5บาก็เปลี่ยนสินไล่ป่าวอยู่เป็ดขันธ์าวิญญาณขันธ์วิญญาณขันธ์วิญญาณขันธ์วิญญาณဟုတ်တယ်အဲ့ဒီခန္ဓာ၅ပါးကြီးကိုဘုဒ္ဓတိပ္ပံ၄ပါးနဲ့ပုံကြရအောင်ပထမဆုံးနံပါတ်၁ယူပက်ခန္ဓာကိုကာယနုပတ္တနာဒုတိယဖြစ်တဲ့ဝေဒနာခန္ဓာကိုဝေဒနာနုပတ္တနာတတိယဖြစ်တဲ့ပညာနဲ့သုဒ္ဓဖြစ်တဲ့သင်္ခါရနှစ်ခုပေါင်းကိုဓမ္မနုပတ္တနာပစ္စမဖြစ်တဲ့ဝิญญาณနဲ့ခန္ဓာကိုစိတ်တနုပတ္တနာဆိုတော့အနုပတ္တနာ၄ခုပေါ့ปฏิปทาน4บาปะดูรงกายานุปัตตนาเวรณานุปัตตนาธัมมานุปัตตนาสิกขานุปัตตนาเอลุ4မျိုးရှိတဲ့အ내ကိုကိုကိုချိန်ကြည့်ရမယ်ငါဟာညံထိုင်သလားညံချက်သလားချိန်ကြည့်တော့ညံထိုင်တယ်ငါဟာလောဘကောများသလားမများဘူးလားကိုကိုကိုချိန်ကြည့်သိပါတယ်လူကျင်ရကျင်ဆိုတော့လောဘတွေကများသလားမများဘူးလားဆိုတော့များတယ်ညာလဲထိုင်တယ်လောဘလဲညာတယ်ညာလဲထိုင်တယ်လောဘလဲညာတယ်ဆိုရင်ပထမအဥဆုံးဖြစ်တဲ့ကာယ ानु ပတ္တနာရှိတယ်ကာယ ानु ပတ္တနာဆိုတာရုပ်မဟုတ်လားရှိတ္တခန္ဓာရှိပါသူနဲ့လိုက်တယ်ကိုယ့်ကိုယ်ကိုညာထိုင်တယ်လောဘညာမယ်ညာထိုင်တယ်အဲလောဘညာတယ်အာကြည့်တယ်ဆိုလို့ရှိရင်ဘာနဲ့လိုက်တုံးกายานุปัตตนาเนี่ยไล่เตกายานุปัตตนาชุบาဟုတ်ပြီဟောနံပါတ်4ကြားလဲဆမ်းမအောင်အပုံနံပါတ်4အပုံကိုကြားပုဂ္ဂိုလ်ကိုချင်းကြည့်ညံထိုင်သလားညံထက်သလားညံထိုင်တယ်ဒိဋ္ဌိကောဒိဋ္ဌိတွေလည်းများတယ်အဲတတရာဒိဋ္ဌိဩစေတာဒိဋ္ဌိတက္ကရာဒိဋ္ဌိဆိုတော့ဒိဋ္ဌိတွေလည်းများတယ်ညံထိုင်ပြီးဒိဋ္ဌိများတယ်ဆိုရင်နံပါတ်4အပုံစိတ်တာနုပัตตนาဘယ်လိုတဲ့တို့စိတ်တွေကိုရှုရမှာเนาะကြံပြောတာအုံးခုနံပါတ်1အပုံနဲ့နံပါတ်4အပုံကိုပြောနေတယ်နံပါတ်1အပုံကညံထိုင်ပြီးတော့လောဘညာနံပါတ်4အပုံကညံထိုင်ပြီးတော့ဒိဋ္ဌိညာဟုတ်တယ်ညံထိုင်ပြီးလောဘညာရင်ကာယဥပတ္တနာညံထိုင်ပြီးဒိဋ္ဌိညာရင်စိတ်ကဥပတ္တနာကိုယ်ပြိုင်နဲ့လိုက်တဲ့ဥစ္စာရှုမှညံๆပေါ်ထွက်တာတဲ့ကြကြောင့်ကိုယ်ချိန်နေအောင်လို့ပြောနေတယ်။ဒါမဲ့နံပါတ်1အပုံကဝေဒနာနုပတ္တနာကိုယ့်ကိုယ်ကိုချိန်ကြည့်ညံထိုင်သလားညံထက်သလားထက်တယ်။လောဘကောများသလားမများဘူးလားများတယ်။အင်းလောဘဒီလည်းများတယ်လူချင်းရချင်းဒီလည်းများတယ်ညံလည်းထက်တယ်ဆိုရင်ဝေဒနာနုပတ္တနာဟုတ်လားညံထက်ပြီးတော့လောဘများရင်ဝေဒနာနုပတ္တနာနောက်တစ်ခုကြောင့်မဲ့တတ္တိယအပုံကဓမ္မနုပတ္တနာဆိုတာကိုယ့်ကိုယ်ကိုချိန်ကြည့်ညံထက်သလားထိုင်သလားညံထက်တယ်။လောဘကနေသလားများသလားလောဘလည်းနေတယ်။ညံထက်ပြီးတော့လောဘနေ။ဟောဒီလိုဆိုလို့ရှိရင်ညံထက်ပြီးလောဘနေပါတော့ဆိုရင်ဓမ္မနုပတ္တနာ။သူအထက်ဆုံးပေါ့နော်။သူအကောင်ဆုံး။ပြန်ပြောအောင်မယ်နောက်တစ်ခါအားလုံးပဋိပဒံ၄ပါးစင်ထားတယ်နော်။ချင်းကြည့်တာကိုကိုကိုညံထိုင်ပြီးလောဘများရင်ကာယဥပါဒနာညံထိုင်ပြီးဒိဋ္ဌိများရင်ဟုတ်တယ်ညံထက်ပြီးတော့လောဘများရင်ဝိညာဉ်ညံထက်ပြီးလောဘနေပါရင်ဓမ္မနုပတ္တနာဟုတ်တယ်မဟုတ်လားဒီသိကျဲနဲ့ကိုလိုက်တဲ့ဥစ္စာရှုတော့မှဖြစ်ပျက်ကလေးတွေညံ့ๆပေါ်တာတဲ့အဲ့ဒါမလိုက်လို့ရတော့ဖြင့်တခြားစီဖြစ်နေလို့ရှိရမပေါ်ဘူးမပေါ်ဘူးတခါတုန်းက
โอ้เช่นตาริบุตรากูไรเดตตุทเวกลีตะเด็งเดยะดากลีโกกรรมฐานดีหมาณีผู้เดตวาดินลงเวชุกวาอัตุภาโกขันนาโกก้าวมาไม่ก้าวมั้ยเนอัตุภาจีขึ้นอ๋องปออ๋องชุกวาโซปิ๊ดอชุไคนาดีกลีตวาดินลงนาชุเดบ้ามาเตียไม่ปออูเดเน่เจ็ดนี่บาเล่มเลยดีกลีงาตาวกะโมฮูเนตูเรဆိုပြီးတော့ตะเร็งจွတ်တော့พระศรีขอลาดาพระก็ชี้มีดาเวบาเล่กว่าตะเป็ดอัดลาดาล่ะพระก็ဟုတ်တယ်ဗျာดีกลีตวาเรลงบามาเตียမပေါ်လို့อีๆๆทาแกทาแกญาตินี่จ่าတော့ลาขอแท้တယ်พระก็တော့เอ๊ะဘယ်လိုကိုတောင်းခံတာจิตံအစင်တာရိဘုရားကြီးဟာพระมาတကညာအကြီးဆုံးမဟုတ်လားဒါပေမဲ့ဒီကြတော့ပွားပွားပြီးဣန္ဒြိယသရောပိယတိညံဆိုတာဘုရားတို့မှရှိတာမဟုတ်လားရှင်သာရိပုတ္တကြီးဒီညာမဖြစ်ဘူးဒီကလေးကိုအတုပါကမ္မထံပေးနေတယ်ဒီကလေးကပရိန်တဲ့သားဆိုတော့ဘဝပေါင်း900ကာလပတ်လုံးပရိန်တယ်ဆိုတော့အလုတ်တွေလှုပ်လာတယ်ဆိုတော့နုနုရွာရွာဆလာပါပါပန်းကလေးတွေတိုင်ကျဲလာရတယ်လူအဲ့ဒီလူကြားပြီးတော့အတုပါမတင့်တယ်တဲ့ဥစ္စာကြီးကြားပြီးတော့တဲ့ပါမလားမတည့်တာသွားပြီးတော့ဒီကလေးဘာမှမပေါ်ဘူးအဲ့ဒါလို့နဲ့ဘုရားထံလာအပ်တော့ဘုရားကိုယ်တော်မြတ်ကအရှင်သာရိပုတ္တကြီးလည်းပြန်သွားရောကြာပွင့်ကြီးတပွင့်ဖန်ခြင်းပေးတာအာလှလှပါပါရှင်ရှင်ဆူဆူကြီးခုနတုန်းကမှရေကန်ထဲကခူးလာတယ်လို့ပဲအဲ့ဒီကြာပွင့်ကြီးသူ့ပေးပြီးတော့ကဲငါတပြည့်ရှူစမ်းကွာဒီကြာပွင့်ကြီးကိုကြည့်နေစမ်းကွာဆိုတော့ကြာပွင့်ကြီးကြည့်နေတာပေါ့လာလိုက်တဲ့ကြာပွင့်ကြီးလန်းလန်းဆက်ဆက်ပဲရှင်ရှင်ဆူဆူအဲ့ဒါကြီးကြည်နေရင်ကြည်နေရင်ကြည်နေရင်နဲ့တဖြည်းဖြည်းနင်းမြင့်နင်းမြင့်လာတော့ကြာပွင့်ပဲနည်းနည်းလေးပြိုးရော်ရော်ဖြစ်လာတာပေါ့အောင်မဲစောစောတုန်းကလန်းဆန့်နေတဲ့ဥစ္စာကနည်းနည်းလေးညှိုးတယ်လို့ဖြစ်သွားတယ်အဲ့ဒီတိချာချာကြည်ရင်ကြည်ရင်နဲ့နေ့လယ်ပိုင်းကျတော့ကောင်းကောင်းသိကြပြီပေါ့ညှိုးလာပြီးညနေပိုင်းလည်းရောက်ပျော်ကောင်းကောင်းကြီးဒီဥစ္စာပြောက်သွားတာပဲအဲ့ဒီလိုဖြစ်တဲ့ဥစ္စာကိုသူကစိတ်ထဲအောင့်မိတယ်။ဒီလောက်ထိအောင်လန်းလန်းဆတ်ဆတ်ဥစ္စာကြီးရတဖြည်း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 တွေ့တွေ့ပြောင်းသွားတာဒါပဲလားလို့ဆိုတော့ဟုတ်တယ်ကွအာလုံးအရာခတ်သိမ်းဒီလိုပဲ။နဲ့ခန္ဓာကြီးကစပြီးတော့အကုန်လုံးဘယ်ဟာမှမတည်မြဲဘူး။တစ်ဖွဲ့ဖွဲ့တစ်သက်သက်အစ်စ်အဟောင်းပြောင်းပြဲပြီးတော့နေတဲ့သဘောပဲလို့ဖရာကိုယ်တော်မြတ်ကနည်းနည်းလေးတွေ့ပြောလိုက်တာပါ။ဒီတင်တခါတည်းတရားရသွားတယ်โอ้ญาณนี่จ้ะอရှင်ตาริปุตตะลาได้คันจ้ะดีมา PPCB ဖြစ်နေတယ်เอ๊ะดิโลพระกูรญาติโตก็တော့ဖြင်းติล่ะสรแล้วเต่แต่ฉิ่งปิดตาหมดล่ะဟုတ်เด้พระกูรญาติก็ติอยู่แต่ลิดีกะเลหาบัวกอง900ประเด็นเด้ประเด็นเด้ประเด็นอลุติลุกแท้เด้สรติနေได้หมดล่ะเอ้อจังฉิ่งปิดတော့มั่นน่ะบ่เนาะဟုတ်เด้ไอ้ที่ตะโบบาဆိုလိုတာကတော့ပြင်သူ့ဇယိုက်နဲ့သူလိုက်တဲ့ကမ္မထံပေးလိုက်တော့တဲ့တာပေါ့ဟုတ်ဘူးလားသူမလိုက်တဲ့ဥစ္စာရှိနေလို့ရှင်တဲ့တာမလားမတဲ့ဘူးအခုပဲပြောနေပြီးခန္ဓာ၅ပါးကိုတတိပဋ္ဌာန်၄ပါးနဲ့ပုံတော့ကိုယ်ကိုယ်ကိုချိန်ကြည့်ကိုမသိတယ်ညံထိုင်းသလားထက်သလားညံထိုင်းတယ်လူကျင်ရကျင်လောဘကိုများသလားမများဘူးလားများတယ်ဆိုရင်ဘာရှိရမလဲအာရမိပတနာရှိနောက်တစ်ခါပုဂ္ဂိုလ်ကိုချိန်ကြည့်ညံထိုင်းသလားထက်သလားညံထိုင်းနေဒိဋ္ဌိရောများသလားမများဘူးလားများတယ်ဟာငါပစ္စည်းငါဥစ္စာငါဟာငါအရာရာသိမ့်ပိုက်ပြီးတော့ဒိဋ္ဌိသဘောနဲ့ဒီလိုများတဲ့သူဆိုလို့ရှိရင်ဘာရှိရမလဲဆွဲတယ်ဘုန်းကြီးတို့တကယ်ကဒိဋ္ဌိတဲဆွဲတာပဲအဲ့ဒီဆွဲလွန်းတဲ့ဒိဋ္ဌိကိုဖုတ်နိုင်အောင်ပြောနေရတာသူဟာဒီဟာငါဥစ္စာငါပစ္စည်းငါအာတဲပြီးတော့တိမ့်တိုက်တာပဲသပင်ဆိုရင်ငါသပင်သပင်ကကောင်းပေါ်မှာတိမ့်ပတိ6တန်းနဲ့ဟုတ်မဲ့သပင်သပင်ကိုဘုသူသပင်လဲဆိုရင်ငါသပင်ရှင်ဒိဋ္ဌိတူကကောင်းပေါ်တော့တိမ့်ပတိ6တန်းဒီကြည့်လို့မြေတော့ပါပေါ့အဲခေါင်းကလည်းငါကောင်းမျက်လုံးကလည်းအဲနှာခေါင်းကလည်းဟမ်တကူလို့လျှောက်အောက်ကအများကြီးပဲပေါ့ဒိဋ္ဌိတွေများတယ်သူညံလဲထိုင်းနေဆိုရင်ဘာရှိရမလဲစိတ်တန်ဥပဒနာရှုဒီလိုမဟုတ်လားတချို့ကညံထက်တယ်ထက်ပေမဲ့လောဘကတဲများဒီဟာရခြင်းပြားရခြင်းစခြင်းပခြင်းဝုခြင်းစခြင်းဒီလိုလေးဒီလောဘလေးတွေလည်းများတယ်ညံလည်းထက်တယ်ဆိုရင်ဝေဒနာဥပဒနာရှုတရားမင်းကြီးစီဘုရားထံလာတဲ့ခါကျတော့ဘုရားကိုယ်တော်မြတ်ကတရားမင်းကြီးကညံလည်းကောင်းတာကိုပြီးတော့လောဘကလည်းများတယ်ဆိုတော့သူ့ကိုဝေဒနာဥပဒနာပေးတာ
ဟုတ်လားအဲ့ဒါလို့ပြီးတယ်ပြီးတော့လောဘလည်းနေပါတယ်ညာလည်းထက်တယ်ဆိုရင်တော့ဓမ္မနုပတနာဟာသူကတော့အကောင်းဆုံးပေါ့နော်အဲ့ဒီလိုပါပြည့်ပြည့်နဲ့ကိုလိုက်တဲ့ဥစ္စာပြီးမှရတာတဲ့ရတာတခါဟာတော့ကဟိုစုပန်းဆိုတာဒီကိုနှစ်ယောက်အကိုကြီးကမဟာတန်ခေါ်တယ်ညီငယ်ကစုလပန်းစုလကငယ်ပေါ့အဲ့အဲ့ဒီနှစ်ယောက်ဟာအကူကြီးရတော့ဖြင့်ယဟန်ဘဝရောက်လို့ယဟန္တာကြီးဖြစ်ဒါနဲ့ညီလုတ်တဲ့သူကိုအိမ်ကခေါ်ပြီးတော့လာကွာနဲ့အင်မတန်ကောင်းတဲ့ဘဝဆိုပြီးတော့တရားရအောင်ဆိုပြီးတော့ကြောင်းခေါ်သင်္ကန်းဝုတ်ပေးထားပြီးတော့ရော့ဒီစာကလေးကျက်စာကြောင်းလေးလေးကျောင်းစာကြောင်းလေးလေးကျောင်းဆိုတာတက္ကာထာပေါ့ကျက်ဆန်းကွာဆိုတော့ကျက်တယ်ဝါတွင်းကတိုင်ကျက်တာညာကတဲထိုင်တကူမရဘူးမရဘူးတလာနဲ့လည်းမရနှစ်လမရသုံးလတဝါတာကျုပ်ပြောကစာလေးလေးကျောင်းမရဘူးဒီတော့အကိုကြီးကအပြန်ခိုင်းတော့မရဘူးဟဲ့မင်းတဝါတွင်လေးတဝါတွင်လုံးတောင်မှဒီစာကျောင်းလေးလေးကျောင်းကျက်တာမရဘူးလို့ဖြင်းလိုက်တဲ့ကောင်ကွာသာသနာတော်နဲ့မတန်ဘူးပါဒီလိုထိုင်းတဲ့ကောင်ဖဲ့မင်းတာအိမ်ပြန်အမေဖေလေးနဲ့အတူတူပြန်လောက်ကန်စားတလောက်ထိုင်းတဲ့ကောင်ပဲအကိုကြီးကဟာသူမမျောလင်းတဲ့စကားတွေကြားလိုက်ရတာပြောကပြောတယ်ခုအကူကြီးကလူခက်ခိုင်းနေပြီနော်ဒုက္ခပဲထွက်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 မင်းမင်းမျက်နှာကြီးကိုမကြည့်ချင်ဘူးတလောက်ထိုင်းနေကောင်အကူကြီးကနှင်းထုံတော့နိုင်ဆိုင်နိုင်ဆိုင်နဲ့သူသွားတာဟိုအိမ်ကြံရတာပေါ့လေဘုရားကိုယ်တော်မြတ်ကတိတယ်သူတို့မပြောခင်စောစောကပဲဘုရားကိုယ်တော်မြတ်ကြီးကလောကကြီးကြည့်တော့ဒီကနေ့ဘဒုချွတ်မလဲလို့ဆိုတော့ဒီကနေ့စုလပန်ချွတ်မယ်ဆိုတော့သိနေလားဘုရားကိုယ်တော်မြတ်ကြီးကကြောင်းပေါ်ဝါကနေဆောင်တာကိုယ်တော်ကလေးကလာတယ်ငိုက်ဆိုင်ငိုက်ဆိုင်နေပေါ့အနာနာရောက်တော့မှကိုယ်တော်ကလေးဆိုတော့သူငော့ကြည့်တယ်လေဘယ်သွားမလို့လဲအိမ်ပြန်မလို့ဘုရားဘာဖြစ်လို့လဲလူထွက်မလို့ဘုရားဟဲ့ဘာဖြစ်လို့လူထွက်ရမှာတော့အကိုကြီးကထွက်ရမလဲဘုရားဟဲ့ဘာဖြစ်လို့ထွက်ရမှာတဲ့တို့တတိယစာမရလို့တယ်ဖျက်ညံထိုင်းလို့တယ်ဖျက်ဒီပါအောင်မေးရအောင်မယ်နင့်ဒီသာသနာမှာပျော်ဟောပျော်ရလားပျော်ရတော့ပျော်တယ်ဖျက်ဘိုးပျော်မှပျော်တယ်ဆိုရင်ငါဖျက်သာသနာမှာညံထိုင်းလို့မနေရဘူးဆိုတာမရှိဘူးပျော်မှပျော်လို့ရှိရင်လာလိုက်ခဲဆိုပြီးဖျက်ကိုတော့မြတ်ကြီးကခေါင်းကလေးပုတ်ပြီးတော့ပြန်လှည့်ခေါ်သွားလားလာဆိုပြီးတော့သူနေတဲ့ကြောင်ကလေးခရွယ်ရွယ်ဘုရားကိုယ်တော်မြတ်ကလှည့်ခေါ်ကြတယ်ဘုသူ့ကိုယ်တော်သုခပါပါဘုသူ့ကောင်းလေးကိုကင်ပြီးတော့ပုတ်ခေါ်ကြတယ်ဆိုတော့အင်မတန်ဝမ်းနဲ့နေရတဲ့အခြေခါကြီးပါလေဘုရားကိုယ်တော်မြတ်ကြီးကအဲ့လိုရည်ရည်ရရခေါ်တယ်ဆိုတော့သဘောကိုကြလို့ဗောစိတ်ကိုချမ်းသာလို့ဘုရားကိုယ်တော်မြတ်ကြီးကအကြောင်းပေါ်ရောက်တာနဲ့တကြိမ်နဲ့ကဲထိုင်ွဲ့ဆိုပြီးတော့လက်တိုင်ဘွားလေးဖြူဖြူပူပူလေးပြီးတယ်ဟောဖြစ်နေွဲ့ဟိုပမာတော့စာလို့ကြတော့ရဇောဟရဏရဇောဟရဏဟိုဘာသာပြန်မဲ့ဆိုရင်တော့ဖုံတုတ်ဘဝကလေးဖုံတုတ်ဘဝကလေးဖုံတုတ်ဘဝကလေးဒါပါပဲဘုရားကဆိုပြီးတော့ဖြစ်ချင်းနေกว่าဆိုတော့ဖြစ်ချင်းနေတယ်ဖြစ်ချင်းနေတယ်ဘုရားကိုယ်တော်မြတ်ပြောတဲ့အတိုင်းဖုံတုတ်ဘဝကလေးဖုံတုတ်တဲ့ကဖုံရထူတဲ့ကတုတ်တာမဟုတ်လားအဲ့ဒီဥစ္စာပြောရင်းသားနဲ့ဖြစ်ချင်းနေกว่าဖြစ်ချင်းနေกว่าပြောရင်ချင်းချင်းချင်းနဲ့ဖြူဖွေးနေတဲ့သဘောလေးကညစ်ချေးသွားတာပေါ့အိုးစောစောတုန်းကဖြူဖွေးနေတဲ့သဘောကလေးကအခုညစ်ချေးသွားတာပေါ့လားသူကဒီလိုစိတ်ထဲရောက်သွားတယ်အဲ့ဒီတည်းဘုရားကိုယ်တော်မြတ်ကြီးကတူပြောလိုက်တာဟုတ်တယ်ဘယ်အရာမှမမြဲဘူးကဲ့အရာခတ်သိမ်းအကုန်လုံးကြောင်းခဲ့ခြင်းသဘောပဲပြောလိုက်တော့သူ့ခန္ဓာကိုယ်ကကြည့်လိုက်တော့ဒီတည်းညံနေတက်သွားပြီးတော့တစ်မက်နှစ်မက်သုံးမက်လေးမက်ချီအောင်ဆိုက်သွားတာလေးမက်ချီအောင်ဆိုက်သွားတယ်ဆိုတော့ဘာဖြစ်သွားလဲ။ယန္တာကြီးကြီးစားဖြစ်မဲ့ဖြစ်တော့လဲနော်။ဘုရားကိုယ်တော်မြတ်ကတိပါပဲ။ဒီပုဂ္ဂိုလ်ဟာမခေဘူး။တစ်ချိန်တုန်းကသူရှင်မြန်းကြီးဖြစ်ဖို့ပဲ။အဲ့ဒါကိုလည်းဘုရားကသာမြင်တယ်။ဟိုရှင်မြန်းကြီးဘုရားတုန်းကတိုင်ကန်းဆဲ့လေတော့ရှင်ကြီးပေါ်တက်စီးပြီးတော့မြို့ကြီးကိုလှဲတော့မနေ့ပိုင်းကနေဆဲ့လိုက်တာတော်တော်လေးနင်းမြင့်တော့ချွေးတွေတန်နေနဲ့ပေါ့။အိတ်ကထဲကလက်ကန်းဘွားလေးထုတ်ထည့်ပြီးတော့မျက်နှာတုတ်လိုက်တော့ဖုန်လေးစွာဖြူဖွေးနေတဲ့လက်ကင်ဘွားလေးမဲသွားတာပေါ့အဲ့ဒါသူကစိတ်ကူးပေါ်မှုတဲ့ရှင်ကြီးပေါ့ပါ
အလိုဖြူပွေးနေတဲ့ဥစ္စာကလေးကလည်းမဲညစ်တဲ့သဘောကိုကြောင်းသွားတာပါပဲလားစိတ်ကူးပေါ်ဘူးတဲ့တကယ်တော့အဲ့ဒီစိတ်ကူးဟာဝိပဿနာပဲဝိပဿနာရဲ့ဒါရဲ့လို့ဒါမတတ်တာနော်နာမည်မတတ်ပေမဲ့လို့အတိသဘောကတော့ဖြင့်ပြောင်းလဲခြင်းသဘောဆိုတဲ့ဥစ္စာကလေးကဝိပဿနာပဲမဟုတ်လားအဲ့ဒါဘုရားကိုယ်တော်မြတ်ကသူ့နောက်ကျောင်းဘဝကိုလှမ်းမြင်လိုက်တော့အဲ့ဒီတုန်းကဖြစ်ဖူးတဲ့ဝိပဿနာဉာဏ်နဲ့အခုဝိပဿနာဉာဏ်နဲ့ပေါက်ဆက်ပြီးအားကောင်းအောင်လို့အခုလည်းလက်ကင်ပေါ်ပါလေးပြီးတာဖြစ်ချင်းဖြစ်ချင်းတော့အခုလည်းဒီတိုင်းလာတာပဲညိုမဲသွားတာနဲ့တကယ်နဲ့ဩဖြူပွေးနေတဲ့သဘောကလေးဟာအငြင်းတန်းတည်တတ်နေတာမဟုတ်ပါဘဲကလားဆိုတဲ့အသိဉာဏ်အခုလည်းဝင်လာတာပဲခိုးတော့ကအသိဉာဏ်နဲ့ခုအသိဉာဏ်ပေါက်ဆက်ပြီးတော့အားကောင်းပြီးတော့တခါပဲတက်ကြလိုက်တဲ့ဥစ္စာဖြစ်ပြပြင်းပြင်းဖြစ်ပြပြင်းပြင်းဖြစ်ပြပြင်းဆုံးပြီးတော့တမက်နှမက်သုံးမက်လေးမက်ကြည့်အောင်ဖြစ်သွားတော့တာဒါဖြစ်သွားတော့အဲ့ဒါလို့တော်တော်လေးလက်ညင်မြင့်သွားပြီဒီကနေ့မြို့တဲကတန်ခါကုန်ဆွန့်ပင့်ထားတယ်ဟောဆယ်နာရီခွဲလောက်လည်းရှိပြီအဲ့ဒီအချိန်မှာဘုရားကိုယ်တော်မြတ်ကြီးလက်ကြောင်းတော်ကကြွားသင်္ကန်းယုံကြောင်းပေါက်ကိုဖတ်မလို့စီတန်းပြီးတော့တန်ခါတော်900နော်အဲ့ဒါလို့နဲ့တန်ခါစုံပြီးဆိုပြီးတော့ငိမ့်နဲ့ကြွားသွားတာဟိုဆွန်းတဲ့အိမ်လေးရောက်ရောညီသားတကြလည်းထိုင်မိရောဟိုဆွန်းတကဆွန်းမများကဆွန်းနေထဲ့မယ်ဆိုပြီးတော့လာတော့ဘုရားကိုယ်တော်မြတ်ကတပိတ်ပိတ်ထားတယ်ဘုရားကိုယ်တော်မြတ်ကိုစာရှူရပါဘူးအရှင်ဘုရားအရှုခံတော်မူပါဘုရားတန်ခါမစုံသေးဘူးဘုရားကဒီတဲ့ခုနကတော့ဆူလပန်ရဲ့အကူကြီးကမဟာပန်လေစုံပါပြီဗျာတပည့်တော်ကိုယ်တိုင်အကုန်လုံးကြောင်းနေစစ်ခဲ့ပါတယ်ဗျာမဟုတ်ဘူးတန်ခါတပါးကြံသေးတယ်ဗျာကလေမဟုတ်ပါဘူးဗျာကိုယ်ပါပြီဗျာတပည့်တော်ဆွန့်ညွန့်ပုဂ္ဂိုလ်ပဲတပည့်တော်ကစည်ရင်နဲ့တကွအကုန်လုံးတပည့်တော်ရှိတယ်ဗျာအကုန်လုံးကြလာလို့စုံပါပြီဗျာမဟုတ်ဘူးဆူလပန်ကြံသေးတယ်ဗျာကလေအာဒီကောင်မနဲ့တုံကတည်းကတပြီးတော့နှင်းထုတ်လိုက်တာဗျာကိုကြီးရလေအာဒီကောင်ဖြင်းလို့ထုတ်ပြီးပြီဗျာသူမရှိဘူးလူထွက်သွားပြီဗျာခုတော့ဆိုအိမ်ရောက်နေရောက်မယ်ဘုရားကိုယ်တော်မြတ်ကြီးကတော့အေးအေးပဲမဟုတ်ဘူးစုလပန်ကြံသေးတယ်အဲ့ဒါလို့နဲ့တပိတ်ပိတ်ထားတော့ဟဲ့ကဲကဲသွားဟဲ့သွားဟဲ့သွားသွားပင့်ကြီးရဟဲ့ပင့်ကြီးရဟဲ့ဆိုတော့အဲပြောတော့တကားတယောက်ကပြေးပြီးတော့ပင့်တာပေါ့တကားကြံသေးတယ်မဟုတ်လားကြောင်းပြေးပြီးတော့ပြင်တော့ကြောင်းမှာတကားတယ်ဘယ်ကားမလဲကိုတော်ဒီအများကြီးဖြစ်နေတာဟာတပြက်လဲတဲ့ကိုတော်ကလဲလို့ဇင်းညာကြွားတဲ့ကိုတော်ကကြွားလို့စာအန်းတဲ့ကိုတော်ကစာအန်းလို့တရားထိုင်တဲ့ကိုတော်ကတရားထိုင်လို့သင်္ကန်းဆိုးတဲ့သူကသင်္ကန်းဆိုးလို့ဒီလိုလုပ်နေကြတာဟာတကားတယ်လို့ဘုရားကိုတော်မြတ်ကပြောတယ်ခုအများကြီးဖြစ်နေပါလားဘယ်သူပြန်မှမသိတော့ပြန်ပြေးလာတယ်အရှင်ဘုရားကတကားတယ်မကဘူးဘုရားအများကြီးဘုရားတော်မင်းကလည်းရှင်သူလူပံကိုယ်တော်ကြွတော်မူပါဘုရားလို့ဒါကြောင့်ဘဝကနေအော်ဆိုတော့နောက်တစ်ခေါက်ပြန်ပြေးရပြန်တာပေါ့အဲဒီလိုပဲတန်ခါတွေအများကြီးတွေ့တော့ရှင်သူလူပံကိုယ်တော်ကြွတော်မူပါဘုရားအော်တာပေါ့ငါသူလူပံကွာငါသူလူပံကွာငါသူလူပံကွာလာလိုက်ကြတာအုံလုံးကြီးတယ်ဟာဒုက္ခပါပဲပြန်ပြေးလာကြမယ်အရှင်ဘုရားအများကြီးကသူတို့တွေသူလူပံဆိုပြီးတော့တပည့်တော်ရှိဝိုင်းပြေးလာကြတယ်ဘုရားဟောမိရကိုယ်တော်ကဖန်ဆွဲလိုက်ပါဘုရားရလေနောက်တစ်ခေါက်သားတယ်ဒီလိုပဲတန်ဃာတွေအများကြီးအရှင်စုလပန်ကိုတော့ကြွတော်မူပါဗျာငါစုလပန်ကွာငါစုလပန်ကွာနဲ့ဆိုပြီးတော့လာလိုက်ကြတာဒီရင်းနီးရကိုတော့ဖန်ဆွဲလိုက်တော့တပါးတော့ဖြစ်သွားတယ်အောင်မယ်နော်အဲ့ဒီတဲ့အရှင်ဘုရားကိုဘုရားကိုတော့မြတ်ကြီးကပြောနေတယ်ကြွပါတယ်ဆိုတော့မှလိုက်လာတာဟောဒီတော့မှတန်ဃာကစုံသွားတာဒီရင်းဘုရားကိုတော့မြတ်ကတပိတ်ဖွင့်ပေးပြီးတော့အယူခံပါတယ်အာလုံးဆွန်လဲဖုံးပေးတယ်နော်အရှင်စုလပန်ကိုတော့ကယဟန္တာကြီးဖြစ်လို့တာမန်တော်မကဘူးတဘိုးအဘိညာဉ်နေနဲ့အ ਨੇ ကိုအများလောက်အောင်ဖန်ဆင်းနိုင်တဲ့အဘိညာဉ်တွေရတာပေါ့အများကိုအ ਨੇ အ ਨੇ ကိုအများဒီလိုဖန်ဆင်းနိုင်တဲ့အဘိညာဉ်တကူတွေရတဲ့အကြောင်းကိုသိသွားအောင်လုပ်လိုက်တာဘလောက်ရှိကြတဲ့အကိုကြီးကိုရှိပါလေအကိုကြီးအစ်ကိုညှက်ထုတ်တာမဟုတ်လားအော်ဗဇတ်နဲ့မပြောဘူးအယုံနဲ့ပြောတာမဟုတ်လားအဲ့ဒါလို့နဲ့ဆွမ်းလာဖုံးပေးပြီးတော့ဘုရားကိုယ်တော်မြတ်ကြီးကပြောတယ်ကဲတို့တပြည့်အကုန်လုံးပြန်ကြမယ်ဆုလပန်ကိုယ်တော်တပါးနေရခဲ့သူတရားဟောလိုက်မယ်နော်
အဲ့ဒီတင်ကိုတော်တွေလည်းပြန်ကြွားလာရောရှင်သူလပန်တပါးတဲ့မှာပဲကြံရစ်တဲ့ပိပကြီးနဲ့ဟောလိုက်သမားပိဋကတ်သုံးပုံကို၆ချားပြီးတော့တခါတည်းမိုးကြီးရွာချတယ်လို့တဲ့ဟိုကြည်ကြတော့လည်းပဲကောင်းလိုက်တဲ့ညံနေဟိုတဝါပင်လုံးကြတော့လည်းစာလေး၄ချောင်းတော့ကြက်မရဘူးနော်အခုကြတော့ရဟန္တာကြီးဖြစ်သွားတော့လည်းပဲပိဋကတ်သုံးပုံကိုကြီးစန်းတက်ပြီးသားလို့ဖြစ်ပြီးတော့ပွေနောက်၆ချားဟောလိုက်တာတဲ့အဲ့ဒါလို့ပါတို့ဘာပြည့်တဲ့ညံထိုင်းတာတုံးဆိုတော့မင်းသူကလည်းကဲ့ရဲ့ဘူးလေ။ဟေးကိုရောကြီးတပါးစာအာနာကျောင်းကသူကဘာကျောင်းသား။အာဒီစာကလေးတကြောင်ထက်ကတလဲလဲအန်ထက်ကတလဲလဲအန်ရက်ပေါင်းများစွာ။ကိုရောကြီးကမရနိုင်တော့ဘာကျောင်းသွားရင်သူကဘေးနာကျောင်းဘေးကနေရနာနဲ့သူကိုပဲနားတဲ့ကြာတော့ရနေရော။ကိုရောကြီးကမရသေးဘူး။အဲ့ဒါသူကကဲရဲ့ဘူးတဲ့ဟောဒီကိုတော်ကြီးကလည်းထိုင်းလိုက်တာငါတောင်ရပြီငါချောင်းသားကအဲ့ဒါလို့ကဲရဲ့ဘူးတဲ့အတွက်အခုညံထိုင်းတာတဲ့အောင်မဲ့လေသူ့အကြောင်းနေနဲ့သူ့မဟုတ်လားပြောချင်တာကတော့ဒီမှာဆုလတန်ကိုယ်တော်တရားရဖို့ရအတွက်သူနဲ့လိုက်တဲ့ဇိယိုက်ကိုဘုရားကိုယ်တော်မြတ်ကပေးတာဒါပေးတော့လက်ကင်ဘွားကလေးပေးတယ်လက်ကင်ဘွားလေးဖြစ်ချေနေဖို့ဆိုတာဟိုးဟိုးတော့ငါဇိယိုက်နဲ့အခုဇိယိုက်နဲ့ကိုယ်တော်ကအတိနဲ့ဒီအတိနဲ့ဟပ်မိသွားအောင်လို့ဘုရားကိုယ်တော်မြတ်ကပြောတာမဟုတ်လားအဲ့ဒါပြောချင်တာပါအခုဘုန်းကြီးတို့တရားတော်မှတွေလည်းကိုယ်ရဲ့နဲ့ကိုယ်လိုက်တဲ့ကမ္မဋ္ဌာန်းယေရှုမှာမြန်မြန်ဖြစ်ပြတော်ရယ်နဲ့ပြောချင်တာဇိုက်နဲ့မလိုက်တာဆိုရင်မတော်ဘူးဘုဂုတ်ဆရာတော်ဘုရားကြီးကိုယ်တိုင်ကိုပဲဥတန်တိုင်ကစိတ်တာနုပတနာရှုပြောတယ်မဟုတ်လားဥတန်တိုင်ကစိတ်ကိုရှုတာသူထွင်ရင်ကဝေဒနာကိုရှုပါသူပြောတယ်မဟုတ်လားဟုတ်တယ်အဲ့ဒါကိုပြောတဲ့အတိုင်းဆရာတော်ကြီးကတော့တိလို့ပြောတာဟဲ့ဒီဘုန်းကြီးတို့ဒီအဖွဲ့ချုပ်ကြီးရဲ့နာယကကြီးဥတ္တမောင်လည်းရှိတယ်သူ့လည်းပဲတနေရာမှာဟောတာကဥတ္တမောင်ကြီးကစိတ်ရှုပြဥတ္တမောင်ကြီးကစိတ်ရှုပါလို့ပြောတာတယ်စိတ်ရှုဆိုတော့သူကပါတော့ဉာဏ်ထိုင်ပြီးတော့ဒိဋ္ဌိများတာဆရာတော်ကြီးကတိတာအဲ့ဒါကသူကဟိုရှုဒီရှုရှောက်လုပ်နေတာယုံရှုတဲ့ခါရှုဝေဒနာရှုတဲ့ခါရှုဓမ္မနုပတနာသွားလုပ်လို့တော့အဲ့ဒါလို့နဲ့သူဆရာတော်ကြီးလည်းနှိမ့်ခဲ့တာပဲဆရာတော်ကြီးနဲ့လည်းရင်းရင်းနှိမ့်နှိမ့်ပဲနောက်ပိုင်းဆရာတော်ကြီးမရှိလို့ဒီမိုးကိုရည်တာကြီးပြီးထောင်းကျန်းတော့လေဒီမိုးကိုရည်တာကြီးအပေါ်မှာများစွာလှူပဲတန်းခဲ့တာအကျိုးလည်းများပါတယ်ဒါပေမဲ့သူလုပ်နေတာကဆရာတော်ကြီးခိုင်းတဲ့အတိုင်းလုပ်တာလည်းမဟုတ်ဘူးသူကြိုက်နေလေတဲ့မလိုက်ဘူးဒီတော့သူကဘာမှထူးထူးထွေးထွေးသူ့မဖြစ်ဘူးတော့တခါဟာတော့ပြောတဲ့ဟိုတောင်ကြီးမျိုးကဓမာယုံကြီးပြီးလို့ဖွင့်ပွဲလုပ်တော့ဒီကအဖွဲ့ချုပ်ကနာရတကြီးတွေအဖွဲ့ဝင်တွေဘသူပဲလာလာဘလောက်ပဲလာလာကြွားပါဆိုတော့အဲ့ဒီမှာအဲ့ဒီနာရတကြီးဥတ္တမောင်ကြွားပါတယ်ဟာအတော်ပဲရန်ကုန်အဖွဲ့ချုပ်ကနာရတကြီးကြွားလာတော့မိန်ကွန်းပြောတော်မူပါဩဝါဒပေးတော်မူပါပြောတာဒါနဲ့တက်ပြီးတော့ဩဝါဒပေးတယ်တဲ့မင်းတို့ကတော့တဲ့ငါကိုရန်ကုန်ကကလေးလာတယ်ရန်ကုန်အဖွဲ့ချုပ်ကနာယကကြီးလည်းဖြစ်တယ်ဆိုတော့အချင်းကြီးကြပါမကြီးကြနဲ့ငါခုတည်အောင်ဘာမှမဖြစ်သေးဘူးသူပြောတာမင်းတို့ကအချင်းမကြီးနဲ့တဲ့ငါဘာမှမဖြစ်သေးဘူးဆရာတော်ကြီးနဲ့လည်းတွေ့ကြတာပဲပြီးတော့လည်းလုပ်ပါလေကွာငါအလကားမနေပါဘူးတရားတွေအထုတ်ပါတယ်အထုတ်တယ်မလို့ဘာမှကိုခုတည်အောင်မမြင်သေးဘူးသူပြောတယ်တခုတော့ရှိတယ်ဟေးတဲ့မိုးကုတ်ထဲဝင်လာလို့ထူထချက်ကဒါတော့ဆိုတော့မိမနဲ့တော့ခဏခဏရံမဖြစ်တော့ဘူးလေ။ဟောဒါဆိုရင်နည်းလားဗျာ။မနည်းဘူးတော့ဗျာ။အော်မဲမိမနဲ့ရံဖြစ်မှုဆိုရင်လည်းမနည်းဘူးတော့။ဘယ်တော့တော့ခဏခဏချစ်ကုန်ကြလဲ။အော်မဲဒီအလုပ်လုပ်လို့ဒီကိုမိမနဲ့ရံမဖြစ်တော့ဘူးဆိုရင်ဒါတကျတော့။အဲ့ဒါလို့ပါ။နာရတာကြီးကရိုးလဲရိုးပါပဲ။သူမဖြစ်တာမဖြစ်ဘူးတော့ပြောတယ်နော်။ဖြစ်ပျောင်ပျောင်ဟာမဆောင်ဘူးအဲ့ဒါလို့နဲ့နေလာပါတယ်ငါခုတောင်ဘာမှဖြစ်ပြမမြင်သေးဘူးပြောတာတခါတလေသူကပြောတယ်မင်းတို့တကယ်ခဏခဏပြောကြတာဖြစ်ပြဖြစ်ပြနဲ့ဟုတ်ကောဟုတ်ပဲလားသူကပြန်ပြောနေတာဟုတ်ကောဟုတ်ပဲလားငါတောင်တလောက်ကြားနေတာဘာမှမမြင်နိုင်နဲ့မင်းတို့ပြောပြောနေတာဟုတ်ကောဟုတ်ပဲလားသူတန်တရားဝင်တယ်အဲ့ဒါလို့နဲ့နေလာခဲ့တာအသက်80မိနစ်လောက်ရှင်နေကြွယ်လွန်းတာလေသူမပြဲလွန်ပြီ6လလောက်အလိုမှာကြာတော့တကားတယောက်နဲ့စက်ပြီးပြီးတော့အဖိုးကပါရှုတယ်လေငါကတော့အမှန်မရှိပါဘူးကွာတခါတလေလဲကာယ ानु ပတနာရှုလိုက်တာပဲတခါတလေလဲဝေဒနာ
ตะคาตะลีเล่ธรรมะตะคาตะลีเล่เสิกปาญะมามาบ่กว่าบ่าแล้วบ่รู้บ่กูจนตะลูเว้ลุกนี่ล่ะเว้ตูก็บอกเด้ฮ่าอะพูก็เลยเสี่ยรอจี้ไข่ในใต้เนาะลุกตาบ่ฟูเสี่ยรอจี้อ่ะเดี๋ยวไข่โหลเลยตะตะชู่ล่ะฮ่าตู้ซี้ไอเนี่ยไล่แต่อุษาปะปื้ดเลยสรอกไม่จะบ่าวุเด้ตะคาเด้สิทธิ์นี่ล่ะตมาดีตีลาพี่แล้วผิดเป็ดตุยนี่ล่ะด้วยบกว่าตูเออล่ะเว้ยผิดเป็ดตุยตีลาก็เลยเป็นเนี่ยด้วยบกว่าตู้ซี้ไอเนี่ยตูไล่ตาสรอกตีล่ะบ่อะหลุลูกอ่ะทีเดียวเด้ตู้ตาดิมาได้คาจะรอเด้โหตองนี้อ่ะล่ะเด้อุษิงจินโตอ๋อปีก็ลาได้อู้อู้น้องโตตุ๊ต้าดิลาတော့เฮ้ผิดเป็ดဆိုတာရှိတယ်กว่าတဲ့เนาะ तू ก็ပြောတာล่ะခုကကြမှာ तू อ่ะလေผิดเป็ดဆိုတာရှိတယ်กว่าတို့တော့မြင်ဖို့မလွယ်ဘူးတဲ့မွေ तू ပြောတာเนาะผิดเป็ดဆိုတာဘယ်နဲ့တို့ရှိတယ်တဲ့တို့တော့မြင်ဖို့တော့ဖြင့်မလွယ်ဘူး तू ပြောတာမှန်တယ်เนาะ तू ผิดเป็ดကောင်းကောင်းမြင်ပါလေဟာသူကြီးနဲ့လိုက်တဲ့ဥစ္စာပြည့်တော်တဲ့ဒီဥစ္စာဝန်ကိုတာလို့ဟုတ်ပါတယ်ဖြစ်ပြမြင်ဖို့ဆိုတာမလွယ်ပါဘူးရှိရတော့ရှိပါတယ်ဗျာရှိပါတယ်ဗြဟ္မပြည်ကနေပြီးတော့ဟိုအိမ်လုံးအောင်ရှိတဲ့ကျောက်တုံးကြီးချလိုက်လို့ရှိရင်လေးလလောက်ကြာမှလူပြည်ရောက်တယ်တဲ့ဗြဟ္မပြည်နဲ့လူပြည်အကွာအဝေးဟာအဲ့ဒါလောက်ကြီးအောင်ခံမှန်းကြည့်ဟိုးအဲ့ဒါလောက်ဝေးတဲ့ဗြဟ္မပြည်ကနေပြီးတော့ဗြဟ္မကြီးတွေဟာလေလူပြည်စမ်းကြည့်ရင်အကလေးတစ်ကျင်းထောင်ထားတာကအစမြင်ရတယ်ဘာဖြစ်လို့လဲဆိုတော့ဗြဟ္မကြီးတွေရဲ့မျက်လုံးကကြီးတာကိုပိန်ပလာတွေဘာတွေလဲမရှိဘူးလေအဲ့ဒါဗြဟ္မပြည်ကနေပြီးတော့ကြီးလို့ရှိရင်လူတွေမှာထောင်ထားတဲ့အကလေးပစင်းတောင်မှာမြင်နေရတယ်သို့တော့ဖြစ်ပြကြတော့မမြင်ဘူးဗြဟ္မကြီးတွေဖြစ်ပြကြတော့မမြင်ဘူးဘာဖြစ်လို့လဲဆိုတော့တိမ်မွေ့တယ်မဟုတ်လားအဲ့ဒီသဘောပါပဲပြီးတော့အဘိဓမ္မာသဘောမဟုတ်လားဟိုယုံနံသဘောယုံနံတို့ရဲ့အဖြစ်ပြသဘောကြတော့ညံနဲ့ညံမှာမဟုတ်လားသောသာတော်ကလှမ်းပြီးတော့မြင်လာတော့ရိုးရိုးပဂတိမျက်စိနဲ့မြင်လာ။အင်းရိုးရိုးပဂတိမျက်စိနဲ့အဲ့ဒါတော့ကောင်းတော်လဲပဲညာမျက်စိနဲ့မြင်ရဖို့ဥစ္စာကြတော့မမြင်နိုင်ဘူး။ရှိရတော့တဲ့နော်။ရှိပါပါဘူး။ရှိပါတယ်အာလုံးဘုန်းကြီးတို့တရားဓမ္မတို့ကိုယ်စီကိုယ်စီမှာရုပ်တင်နိုင်နေဖြစ်ပြဲ့နေတာ။ဖြစ်ပြဲ့နေတာရှိတယ်နော်။အင်းအဲ့ဒါကိုမြင်ဖို့အတွက်ခုကြိုးစားရမှာ။ကြည့်တဲ့ခါရိုးရိုးပဂတိမျက်လုံးနဲ့ကြည့်ရမှာလားညံမျက်လုံးနဲ့ကြည့်ရမှာလားညံမျက်လုံးနဲ့ကြည့်ရမှာပါအဲ့ဒီနာယကကြီးဦးတန်းမောင်ကြွယ်လွန်းတဲ့ခါကျတော့ဘုန်းကြီးတို့ကြားကြည့်တယ်အသက်80ကျော်အဖိုးကလေဘလောက်အရွယ်ရောက်နေတုန်းဆိုတော့60နဲ့80ကျားဘလောက်လောက်ပဲနေမယ်ရုပ်ကလေးကစိုးလာတယ်ပြန်ပြီးတော့ပြိုးလာတယ်မျက်နှာဟာလေအေးဒါကိုခံမှနိုင်ပါတယ်ทำได้ไหมบาเลยมูกูเสียတော့พญาจีท่านชิงไก่อ่ะตะตะโลอจุชิตัวบาเลยอจุชิตัวบาเลยญัตนาปิ้วสู้ပြီးတော့ပြုံးရောင်ရောင်ဖြစ်ပါတယ်ပြီးသူ့ကွယ်လွန်းတဲ့ခါကျတော့သူ့အယုတ်လောင်းကိုသွားကြည့်ပါတယ်သူတရားရတာပေါ့စောစောတုန်းကဘာမှမပြီးတော့လဲသူမတွေ့ဘူးပြောတာပဲပြေးလာပြီဆိုတော့လဲတွေ့ပြီကွာပြောတယ်เนาะအားလုံးရှိပါတယ်သူမတွေ့လို့မရှိဘူးမပြောလိုက်နဲ့เนาะအာလုံးဖြစ်ပြကြတော့တဲ့လို့ရှိပါတယ်ဖြစ်ပြမြင်အောင်သူကြည့်ဖို့ပဲလုပ်တယ်နော်ဖြစ်ပြကလေးမြင်ပြီဆိုလို့ရှိရင်လည်းလက်ကမောင်းကခတ်ပြီတော့ငါတိဟိတ်ကွာဖြစ်ပြမြင်လို့ရှိရင်ဒီလေဒီတိဟိတ်ပုဂ္ဂိုလ်ကတချို့တည်းကကြိုးစားရင်ဒီဘုရားတရားသူကိုရတယ်တခုတော့ရှိတယ်နော်ငါဖြစ်ပြတယ်မြင်ပြီတိဟိတ်ကွာဒီနေ့ရလိမ့်မယ်ဆိုပြီးအိတ်နေလို့ရတော့မရလောက်ရမှာပဲဒီပုဂ္ဂိုလ်လည်းပဲလောက်ရမှာပဲတဖြင့်ဖြစ်ပြမြင်ဖို့အရေးကြီးတာပေါ့အရေးကြီးတယ်ဗာရင်ညာတွေလုံမနေနဲ့ဖြစ်ပြမြင်ဖို့အရေးကြီးတယ်ခြေတုံးကပုထုဇဉ်ယဟန်တပါပေါ့သူတရားရခြင်းတယ်တဲ့သူလည်းနိဗ္ဗာန်ကိုမြင်မြင်တယ်တဲ့ဒီတော့နိဗ္ဗာန်ရှိရမြင်ပြီးသားပုဂ္ဂိုလ်ကြီးတွေထံသွားမင်းမှာပဲဆိုပြီးတော့ဟောဝေနာအကြောင်းကကိုရောကြီးဆိုရင်ကိစ္စပြီးပြီးသားလို့ကြားတယ်သွားလျှောက်တာပေါ့အရှင်ဘုရားတို့ကကိစ္စဝိစ္စပြီးပြီးသားပဲဗျာအဲနိဗ္ဗာန်ဘယ်လိုကြားရသလဲတပည့်တော်လည်းကြားခြင်းပါတယ်မိန့်တော်မူပါဘုရားလို့ချက်တယ်လေဒီတော့ကိုရကြီးကပြောမဖြစ်ပါဘူးတယ်နိဗ္ဗာန်ငြင်းခြင်းရဲ့လေနင့်အတွင်းအာရဏ6ပါးဆိုတာမကြားဘူးလားကြားဘူးတယ်ဗျာအဲ့ဒီအာရဏ6ပါးရဲ့အဖြစ်အပျက်ကိုမြင်အောင်ရှုအာရဏ6ပါးရဲ့အဖြစ်အပျက်ကိုမြင်အောင်ရှုအာရဏ6ပါးကမျက်စိနားနှာ
ေအဲ့ဒီ6မျိုးရဲ့အဖြစ်အပျက်ကိုမြင်အောင်ရှုသန္နံခောပေခုအာရဏနံတမှုတယံသာအတ္တံကမေသယထာဘူတံပဇာနာတိဟုတ်ပြီလားအဆောင်ပြောတော့အဲ့ဒီအာရဏ6ပါးရဲ့အဖြစ်အပျက်ကိုမြင်အောင်ရှုဟောနိဗ္ဗာန်လိုခြင်းရဲ့အာရဏ6ပါးရဲ့အဖြစ်အပျက်ကိုရှုရမှာတယ်ဆိုပြီးတော့ကြောင်းတော်ကဆင်းလာလမ်းလျှောက်စဉ်းစားတာပေါ့လေဒီကိစ္စမျိုးဆိုတာဟာတေချာမကောင်းတာဟောက်တဲ့အကြောင်းကကိုရောကြီးကလည်းကိစ္စပြီးပြီလို့ပြောတာပဲတေချာအောင်သူ့ထပ်မေးဦးမလေးဆိုပြီးတော့အဲ့ဒီအကြောင်းပေါ်တက်သွားမေးတာပေါ့အရှင်ဘုရားတို့ကကိစ္စပြီးပြီသားလို့ဆိုပါတယ်တပိတော့လည်းနိဗ္ဗာန်သွားခြင်းနဲ့မိတ်တော်မူပါဦးဘုရားနီးလေးပါလေဒီတော့မခက်ပါဘူးကွယ်နိဗ္ဗာန်သွားခြင်းရင်နဲ့ခန္ဓာ၅ပါးဆိုတာမကြဘူးဘူးလားကြဘူးတယ်ဘုရားဘယ်သူတွေတို့ယူတဲ့ဉာဏ်နံခောပေခုအထင်ကမင်းသာသမှုတယံသယထာဘူတံဒုဇာနာတိအဲ့ဒီခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုမြင်အောင်ရှုပြီးတာပဲခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုမြင်အောင်ရှုရင်ပြီးတာပဲဟောခုနကကိုယ်ကြီးက6ပါးတယ်အခုဘယ်နှပါးတဲ့တော့ဟုတ်ပါဘူးဗျာဘယ်နဲ့ရော့သွားပါလိမ့်မလဲသူကစိတ်ကြီးကပထမကိုယ်တော်ကြီးတော့က6ပါးအခုဒီကိုယ်တော်ကြီးနေတော့ငါးပါးတယ်ဘာလို့မတူပါလိမ့်မလဲသူစဉ်းစားတာပေါ့လေအစ်လေးရှေ့ဆက်နေနေအောင်လည်းအာနာရယာကြီးဆိုပြီးတော့ဆက်မနေပါဘူးကြောက်မောပြန်ဆင်းလာခဲ့တာပေါ့ဆက်လာပြီးတော့ဒီဘက်ဒီလာရင်သားနဲ့ဘယ်သူကြောက်မတူပါလိမ့်မလဲသူတို့ဥစ္စာတွေကဘယ်လိုလဲတေချာမကောင်းတာငါလည်းတေချာတတ်သူဒီတော့ဟောက်တဲ့ကြောင်းကကိုတော်ကြီးကိုတက်မေးဦးမယ်ဆိုပြီးတော့သူလည်းကိစ္စပြီးပြီးသားမေးတဲ့အရှင်ဘုရားတို့ကကိစ္စပြီးပြီသားတပိတော်လည်းညီလေးပါလေးညွှန်ကြပါဦးဘုရားပြောတာပေါ့လေမခက်ပါဘူးကွယ်နိဗ္ဗာန်ရောက်ခြင်းနဲ့ဓာတ်ကြီးလေးပါဆိုတာကြားဘူးသလားဓာတ်ကြီးလေးပါဘယ်သူတွေတော့ဘသူအာဘောတိဇောဟုတ်တယ်ဘသူကြီးအာဘောတိဇောဝါယစတုနာမဟာဘူဒနာအထင်ကမင်းစသမှုတယံစယထာဘူတံပဇာနာတိဓာတ်ကြီး၄ပါးရှိတယ်ကွအဲ့ဒီဓာတ်ကြီး၄ပါးရဲ့အဖြစ်အပျက်ကိုမြင်အောင်ရှုပြီးတာပဲပြောလိုက်ခြင်းဟောဘယ်နှပါးဖြစ်တော့၄ပါးပါပထမကိုယ်တော်ကြီးက6ပါးပါပါဒုတိယကိုယ်တော်ကပါပါတတိယကိုယ်တော်က၄ပါးပါသူတို့ဥစ္စာတွေကလည်းဘယ်လိုပါလဲမတူကြဘူးနော်သူတို့ကိစ္စပြီးပြီသားလို့တော့ပြောတာပဲဒါပေမဲ့မတူဘူးဖြစ်နေတယ်ဘယ်လိုဟာတွေပါလိမ့်မလဲကြည်မကြည်တတ်ဘူးပေါ့သူဘဝမကြဘူးအဲ့ဒါနဲ့သူငိုက်ဆိုင်ငိုက်ဆိုင်နဲ့ပြန်ဆင်းလာခဲ့ပါတယ်ကဲဒီကြအောင်ဟောက်ဟုတ်ပဲကြဲကျောင်းကကိုတော်ကြီးကိုလည်းမေးဦးမှာပဲသူလည်းပဲပြီးပြီသားလို့သတင်းကြီးနေတာပဲတက်ပြီးတော့လျှောက်တယ်အရှင်ဘုရားအရှင်ဘုရားတို့ကကိစ္စပြီးပြီသားလို့ဆိုပါတယ်ဒီတော့တပိတော့လည်းပဲနီးလေးပါလေညွှန်တော်မူပါဦးဘုရားလျှောက်တာပေါ့ဟေးအဲ့ဒီကိုယ်တော်ကြီးကလည်းပြောတယ်မဖြစ်ပါဘူးကွယ်မင်းနိဗ္ဗာန်လိုခြင်းလွယ်လွယ်လေးပါယံကိန်းစီသမှုတရားဓမ္မံတပ္ပန္တနိရောဓဓမ္မံတိယထာဘူတံပဇာနာတိလောကကြီးတစ်ခုလုံးချုံရင်ယုံနဲ့နာဒီနှမျိုးရှိတာပဲအဲ့ဒီနှမျိုးရဲ့အဖြစ်ပြက်ဒီသဘောတရားတွေကဖြစ်ပြီးတော့လာတယ်ပြီးတော့ပြက်သွားတယ်ဖြစ်လာတဲ့သဘောတရားဟုသမျှပြက်သွားတာပဲအဲ့ယုံနဲ့နာနှစ်ပါးရဲ့အဖြစ်အပျက်ကိုမြင်အောင်ရှုယုံနဲ့နာနှစ်ပါးရဲ့အဖြစ်ကိုအပျက်ကိုမြင်အောင်ရှုဟောခက်ပြီပထမကိုယ်တော်ကြီးက6ပါးပါဒုတိယကိုယ်တော်က5ပါးပါတတိယကိုယ်တော်က4ပါးပါအခုစတုတ္ထကိုယ်တော်က5ပါးပါနှစ်ပါးတဲ့ဟောဘယ်နဲ့4ပါးပွားမိမိတဲ့4မျိုးထွက်နေပြီဟင်းပဲနဲ့ဒီတက်ညာဆက်ပြီးတော့မင်းဒီတက်အမျိုးကြီးတွေများများအောင်မလားမပြောတတ်ဘူးသူတို့ဥစ္စာတွေကလည်းဟိုတစ်မျိုးတစ်မျိုးကိုနိဗ္ဗာန်လိုခြင်းလို့သွားမေးတယ်လေးပါးမင်းပြီးတယ်လေးမျိုးတောင်ဆော်နေတယ်နော်ဟင်းသူတို့နိဗ္ဗာန်ကြီးလို့တောင်မလိုခြင်းတော့ဘူးမဲသူကလေရှိတာရှိတာပုထုဇဉ်သိလို့ရှိတာလားမသိဘဲနဲ့ရှိတာလားမတိဘဲနဲ့ရှိတာလေးပါးမေးပြီတဲ့အခုဘယ်နှမျိုးတွေ့လို့အရှင်ပြားတို့ဒီကြီးတွေဘယ်ကရတာလဲဖုရားသူမေးပြီမေသူပင်ကြီးလိုက်တော့မယ်ပေါ့အဲ့ဒါနဲ့
เฮ้ตัดเป็นยุติยังบางเสียงพยาธิเข่งกุโรญาจีทางอายาเกิดากว่าเปล่าเลยตาบ่เออเอลุสโรเกตุรุเมนีเนาะมาบีไหนเนาะพยาธิเกี่ยมเลยสุดที่เราพยาธิโอเกี่ยรอตาบ่พยากุโรญาสียาวเด็กขาจะเราตูดเกิดเด็กจงเกิดอุตส่าห์จะเจ้าหนีเปลี่ยนจังเช่าท่าเลยพยากุโรญาจีอาจีโตเบี้ยเลยเมื่อาพานะดูเดลเลลุสโรเยคุณงาเป่าเป็นชาเรตุเนตุเนดีเด็ดพยากรเจอละเป่าเป็นชาเรตุเนเมนตุเนดีเว้ยคุณงาลุดยาวกับเป่าตาเนี่ยลุจิโนที่เป่าตาเนี่ยก้าสิบเอ็ดเท่เท่บิดสิบพอมาเป่าตาเนี่ยลุจิโนโมลุเป่าเป็นเท่ชาเรตุเนตุเนดีเว้ยพยากรเนี่ยยี่อะไรมาตุ๊กมาเนี่ยเจอละเอริลูกาฮีเป่าตาเนี่ยลุจิโนเรธมาจีบกงหอทังปสูจีกองมองปองบิดอโดเรถั่วเล่ชาราปาชาราดุปอกเป็นชาราชาราชาราตัวปอกเป็นไม่ดีอยู่เด้ออ๋อแม่ปอกเป็นไม่ดีไปเนี่ยดูชอบชานี่ล่ะถูกเวล่ะเอตรุเนี่ยชอบบิดอชาเนี่ยองค์สาหาเลเดเลเดเนี่ยปอกเป็นชาปอกเป็นมาไม่ดีไปเนี่ยไปด้วยเลยมั้ยแหละเอ้าเนี่ยပြောတဲ့လူကြီးတယောက်လာတဲ့ခါကျတော့ကြိုးဆရာကြီးပါတော့ဟုတ်ခမပေါက်ပင်တိလားတိတာပဲပေါက်ပင်ဘယ်လိုဟာတော့ကြပေါက်ပင်ဆိုတဲ့ဥစ္စာဟောပေါက်ပင်ဆိုတာလေအရွက်တရွက်မှမရှိဘူးမိလောက်ငုတ်တူကြီးလိုပဲမဲလို့အဲ့ဒါမြင်မောင်ရင်မှတ်ပြီးတော့ပေါက်ပင်ဒါဖြင့်ပေါက်ပင်ကြီးကမဲလို့ပေါ့ပေါက်ပင်ကမဲနေတဲ့ဥစ္စာကြီးပြည်ရင်မောင်ရင်မှတ်ပြီးတော့ပေါက်ပင်လို့ဒီလိုပြောတယ်အဲ့ဒါနဲ့မဲမဲအပင်ကြီးလက်ရှာတာပေါ့တော်ရမလေတဲလေတဲနဲ့လိုက်ရှာတာမင်းမဲ့ပင်ကြီးဒီလိုက်ရှာတာမတွေ့ပါဘူးဟာသူပြောတဲ့ပေါက်ပင်ကလည်းဒီတော်ရမတွေ့ပါဘူးဒီလိုဖြစ်တော့တာပေါ့အဲ့လိုနဲ့လူတယောက်လာပြန်ရောလာတော့သူကနှံ့ခေါ်ပြန်နဲ့ပြုတ်ဆရာကြီးပါတော့ဗျခင်ဗျပေါက်ပင်ဆိုတာတိလားတိတာပဲပေါက်ပင်ပါဖြစ်တာမှတ်လို့ဘယ်လိုမှတော့ဗျဟောပေါက်ပင်ဆိုတာတပွင်လုံးတပင်လုံးပွင့်နေတာရဲ့လို့အဲ့လိုရဲ့ပြီးတော့နေအောင်ပွင့်တဲ့အပင်ဟာပေါက်ပင်ပဲမောင်ရင်မှတ်ပြီးတော့ပေါက်ပင်ဆိုတာရဲ့လို့ပေါက်ပင်ဆိုတာရဲ့ရဲ့ပြီးတော့နေတယ်အဲ့ဒါမောင်ရင်ပေါက်ပင်ပဲလို့ဆိုတော့ရဲတဲ့အပင်သူလိုက်ရှာတာပေါ့တော်ပြီတော်လုံးလိုက်ပြီးတော့ရှာတယ်ရဲနေတဲ့အပင်မတွေ့ပါဘူးဟာရဲတယ်ဆိုတာပွင့်တဲ့အခါမှာရဲတာသူကပွင့်တဲ့အခါမှာမဟုတ်ဖ ೇನೆ ဒီတော့ရဲတာတွေ့ပါမလားဘယ်တွေ့လိမ့်မလဲတပူသေးလားဆိုလို့ရှိရင်အောက်ပင်ကြီးကပွင့်တတ်တယ်တပူဝဲလာဆိုရင်ပေါက်ပင်နဲ့ဟောလက်ပံမင်းနဲ့ခတ်ဆင်စင်သူကပို့ပြီးတော့ရဲတယ်လက်ပံမင်းကအရဲနေနေညော့တယ်နော်ဝေးရနေကျင်ခတ်ဆင်စင်လို့နေတတ်တဲ့အပွင့်ကလေပေါက်လဲတပူအတွဲပေါက်လဲလေဒီလိုမဟုတ်လားပေါက်ပင်လဲပင်လေအဲ့ဒါတွေကပွင့်တတ်ပါတယ်ပွင့်တဲ့အချိန်ဆိုရဲလို့နေတယ်အဲ့ဒီရဲနေတဲ့ပင်ကမောင်ရင်ပေါက်ပင်ပဲလို့ဆိုတော့လိုက်စားတော့ရဲတဲ့ပင်သူမတွေ့ဘူးတော့မတွေ့ဘူးသူရှာတဲ့ပင်ကလည်းပြတ်တဲ့အချိန်မဟုတ်လို့ပေါ့အာရဲတဲ့ပင်လည်းမတွေ့ပါဘူးလားရှားရင်ရှားရင်တော့နောက်လူတယောက်ကျက်သွားတာပြေပြန်ရောတန်တဲ့သူနေပြန်တဲ့ဖိုးဆရာကြီးပါတော့ကြာခင်ဗျပေါက်ပင်ပြည်တာသိတာပဲပေါက်ပင်ဘယ်လိုဟာတော့ကြပေါက်ပင်ဆိုတာဟာပေါက်ပင်ဆိုတာလေအတွေ့အတွေ့ပြီးနေကြတာဟာတဲ့တော့အတွေ့အတွေ့ဒန်းကလုံးနေနေပြီးသလိုပဲအတွေ့အတွေ့ပြီးပြီးတော့နေတဲ့အပင်ကြီးငင်းရင်မောင်ရင်မှတ်ပြီးတော့ပေါက်ပင်ဟုတ်ကလားဖြတ်ပြီးလူ3ယောက်တွေ့တယ်3မျိုးပြောနေတယ်ဟုတ်လားလူကဘယ်နှစ်ယောက်တွေ့လာတော့3ယောက်တွေ့တယ်3မျိုးပြောနေပြီပထမလူကဆိုမဲမဲကြီးတယ်ပထမလူကမဲမဲကြီးတယ်ဒုတိယလူကျတော့ရဲရဲကြီးတယ်ဒုတိယလူကရဲရဲကြီးလို့ပြောတယ်မဟုတ်လားအဲတတိယလူကျတော့အဲပြောပြောကြီးတယ်မဲမဲရဲရဲပြောပြောဟာဒုက္ခပါပဲအဲ့ဒီပြောပြောပင်လိုက်ပြီးတော့တတော်လုံးရှာတာလည်းမတွေ့ဘူးမတွေ့ဘူးလိုက်ရှာရင်ရှာရင်လည်းနောက်လူတယောက်ပြေးပြန်ရောဘုရားကြီးခေါ်ပြန်တာပဲခေါ်တော့ပါတော့ကျပေါက်ပင်တိလားတိတာပဲပေါက်ပင်ပါခဲ့တာမှလို့ဘယ်လိုဟာတော့ဗျ။ဩပေါက်ပင်ဆိုတာထီကြီးလို့ပဲအရွက်တည်းအခက်တည်းအလက်တည်းဝေးလို့ပိတ်ပိတ်လဲလဲ။ပေါက်ပင်ဆိုတာပိတ်ပိတ်လဲလဲအင်မတန်အရေးကောင်းတယ်အဲ့ဒါမြင်မောင်ရင်မှတ်ပြီးတော့ပေါက်ပင်ပြောတာပေါ့။ဟင်းတဲတဲကြီးတယ်လား။ပိတ်ပိတ်လဲလဲဟုတ်လား။
สิทธิ์เตเตกูไล่ชาราดีตอยิตลอดลงไม่ตื้อบาบูไม่ตื้อบูจีซันหลู4รอบนิ่มมีบาเดปฐมาซงหลูอ่ะเนเนปุติยะหลูอ่ะเนเนตติยะหลูอ่ะเนเนอสตุฐะหลูอ่ะเนเนเตเตละอำเมลีตรุบเตเรอุสาไล่ชาบาเดไม่ตื้อบาบูตุชาเตเฉิงเนเฉิงกาลาเฉิงก็เลยล้วยนี่ล่ะมุล่ะတော်တော်လုံးပောက်ပင်မရှိဘူးဆိုပြီးတော့ဒီလူဓမ္မကြီးထံအိမ်ပြန်တဲ့ကွယ်ပောက်ပင်ကြာမတည့်လို့တကယ်တော့ပောက်ပင်ကြီးချက်ရှိပါတယ်ရှိပါတယ်သူပောက်ပင်မတည်ဘဲနဲ့ရှောက်ရှားနေတာအဲဘယ်နဲ့ဖြစ်ရတာလဲလို့ဆိုတော့ဒီလူတဲ့ပထမဆုံးလူဟာသူကပောက်ပင်ကိုစမှတ်တဲ့လူပဲနေလောင်ချက်တစ်ခုတည်းနဲ့လမ်းဘေးမှာတုံလုံးကြီးနေမဲကြီးပြီးတော့ဟာဒီဥစ္စာကြီးကဘာလဲပြဘာတင်ကြီးလဲပောက်ပင်ဘောกว่าသိတဲ့သူကဒီချိန်မှာမြေဆိုတော့မီးလောင်ထားတာလေအရွက်ကလည်းတရွက်မှမရှိဘူးဆိုတော့သူကမှတ်လိုက်တယ်အော်ပောက်ပင်ဆိုတာအရွက်တရွက်မှမရှိဘူးမဲမဲကြီးသူကဒီလိုဝေးအဲ့ဒီလူကတော့တွေ့လားပထမဆုံးသူကအဲ့ဒီမီးလောင်ကျက်ထဲကအပင်ကြီးကိုပောက်ပင်လို့ပတ်ထားတဲ့လူနဲ့ကတွေ့တော့အဲ့ဒီလူကသူတွေ့ရသူပြောတာပေါ့ပောက်ပင်ဆိုတာတလူတဲ့တော့မေမေကြီးအဲ့ဒါသွားပြီးအဲ့ဒီလူနဲ့တွေ့ပြီတာကိုဒုတိယလူကြတော့ဘယ်လိုလို့ဆိုတော့ပောက်ပင်ကရဲနေအောင်ပွင့်နေတဲ့အခါအဲ့ဒီခါမှာလှလိုက်တဲ့အပင်ပြားတပင်လုံးရဲလို့ဘာပင်ခေါ်လဲပြလို့ဆိုတော့သိတဲ့သူကပြောတာဘာပင်တဲ့တို့ပောက်ပင်လို့ဆိုတော့အော်ပောက်ပင်ဆိုတာရဲနေတာကိုလို့သူကမှတ်လိုက်တာအဲ့ဒီလူနဲ့သွားပြီးတော့ပြောတာပေါ့ပောက်ပင်ဆိုတာရဲလို့သူကသူမြင်ရသူမှတ်ထားရသူပြောတာပေါ့ဟုတ်တော့မဟုတ်ဘူးလားဟုတ်ပါတယ်တတိယလူနဲ့သွားတွေ့ကြတယ်တတိယလူကလေပောက်ပင်ပြီးတဲ့အချိန်သားတွေ့တာပြီးတဲ့အချိန်မှာသွားတွေ့တာဘုန်းကြီးတို့ဒီကနေပြီးတော့အဲဒီမန်ရန်ကုန်မန္တလေးလမ်းသွားလို့ရှိရင်အဲဒီအလဲပိုင်းမှာဆိုရင်လမ်းဘေးဝဲရမှာပောက်ပင်ကြီးအများကြီးရှိတယ်ဟာအတွေ့အတွေ့ပြီးနေကြတာသူကအလဲကောင်ပူပူလေးအဖျားချွန်းတယ်အရင်လည်းချွန်းတယ်အလဲကောင်ပူပူလေးဆိုတော့ဒီရှင်ဘရင်လေးကိုင်တဲ့တန်လျက်နဲ့တူတာပေါ့အဲ့လိုပူပူအဖျားချွန်းအရင်ချွန်းပြဲပြဲပြီးနေတာအဲအဲ့လိုပေါ့အဲ့ဒီပြဲပြီးတဲ့အပင်မျိုးသူလိုက်ရှာတယ်ဟိုပထမတတိယလူကလေဒီအတွေ့အတွေ့တွေနဲ့ပြီးနေတာဒါဘာပင်လဲပြလို့ဆိုတော့တိတဲ့သူကပြောတာပေါ့ဒါပောက်ပင်กว่าသူကမှတ်ထားတယ်ဩပောက်ပင်ဆိုတာအတွေ့ကိုဒီလိုအဲ့ဒါနဲ့ခုလည်းပဲတတိယလူနဲ့ကြွားပြေတော့တတိယလူကသူမှတ်ထားပြီးသားဥစ္စာသူပြောတာပေါ့ပောက်ပင်တော့ပောက်ပင်မဟုတ်လားပောက်ပင်ပါပဲနောက်တစ်ခါနံပါတ်၄စရုပ်ထပုဂ္ဂိုလ်ကြတော့ပောက်ပင်ကမိုးပင်ဆိုတော့အရေးကောင်းပြီးတော့ဖြီးလို့ပဲဝေးလို့အရက်တွေအခက်တွေအလက်တွေပိတ်ပိတ်တော့ပဲကောင်းလိုက်တဲ့အရေးပြဒီပင်ပါပင်လဲပြလို့ပြီးတော့ဒါပောက်ပင်ကွာโอ้ปปอกเป็นสระเป็ดๆเตะๆตะแค่เนี่ยกูตู่ก็ดีโหล่ปัดท่าไล่เตะไอ้หลูเนี่ยตั้วไปหลูมึงรู้ไอ้หลูก็เลยตู่ด้วยอ่ะตู่เจอล่ะถูกพูล่ะโหล่ปอกเป็นถูกป่ะเด้ชาได้เฉิงจ้าတော့ไอ้ตู่ปันตระนี่ด้วยเหรอล่ะไม่ด้วยครับไม่ด้วยกูโหล่ธรรมจีท่านไอ้เปียนตระเด้ทีละทีปกกูปอกตาเนี่ยยะได้ล่ะครับปอกเป็นนี่ก็ดีแท้ไม่ชื่อล่ะใช่เด้ตู่ชาได้คํามาตู่ပတ်တဲ့ပုံမှန်တရံတွေမတွေ့တဲ့အတွက်ပောက်ပင်မဟုတ်ဘူးလို့ချင်းပြီးတော့သူပြန်သွားတာပုံမှန်တရံပောက်ပင်ဟာတော့ပောက်ပင်တစ်မျိုးတည်းပါပဲဟိုမီးလောင်ကျက်ထက်ဖြစ်တဲ့အခါမင်းမဲကြီးပွင့်နေတဲ့အခါရဲရဲကြီးအပြည့်ပြည့်တဲ့အခါတွဲတွဲကြီးအရွက်တွေအခက်တွေအလက်တွေပိတ်ပိတ်တွဲဆုံးပြီးတော့နေတဲ့အခါတဲတွဲကြီးဒီလိုဖြစ်နေတာမဟုတ်လားဘလောက်တဲ့ပုံမှန်ကြောင်ကြောင်ပောက်ပင်ကတော့ပောက်ပင်ပါပဲตุปันเปียงหนาเนี่ยปอกเป็นหมอกูโลดิโลเปียยามะล่ะไม่เปียยาบุคุณน่ะตรงกะหลูกะไอ้ดิตุปันเปียงหนาเนี่ยปอกเป็นไม่ศีบุเทียนปี้เปียนตาတော့ปอกตาเนี่ยยะดีล่ะไอ้ดิปกโกเนี่ยเมนตู้นี่ปี้กั่วโลพระกุรุเมฆกะเปียวพี่รอฮ้อรอดีจินไอ้ดิปุถุชนยะหันหาพระชื่อมาเวตุขันธาโกญานไสกั่วดากะอี้မကြည့်ဘူးခန္ဓာကိုယ်ရဲ့ဘုဒ္ဓဥစ္စာပဲမြင်မြင်အဖြစ်ပြက်မြင်ဖို့ပဲလူတယ်ကွသူတို့ပြောတာဟာမှန်ပါတယ်ကွပထမဆုံးပြောတဲ့ယဟန္တာကြီးကသူကိုယ်တိုင်အာယရဏ6ပါးအဲ့အဖြစ်ပြက်ကိုရှုပြီးတော့သူကိုယ်တိုင်ဒီလမ်းကတက်လို့ဘုလို့ယဟန္တာကိစ္စဖြစ်ပြီးတာနော်မှန်ပါပါဘုရား
ဒုတိယကိုတော့ကြီးကြတော့ခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုရှုပြီးတော့ဒီကနေပြီးတော့ဒီကိစ္စပြီးတာသူသွားခဲ့တဲ့လမ်းသူပြောတာတတိယကိုတော့ကြတော့ဓာတ်ကြီး၄ပါးပထဝီအဘောတေဇောဝါယောဆိုတဲ့ဓာတ်ကြီး၄ပါးရဲ့အဖြစ်အပျက်ကိုရှုပြီးတော့ဒီကိစ္စပြီးတာပြီးတော့သူပြီးတဲ့ကိစ္စသူသွားခဲ့တဲ့လမ်းသူပြောတာပေါ့စရုပ်တာကိုတော့ကြတော့ဒုဏ္ဏတို့ရဲ့အဖြစ်အပျက်ကိုရှုပြီးတော့သူကရဟန္တာဖြစ်ခဲ့တာဒီတော့သူသွားပြီးသားလမ်းသူသိရသူပြောတာပေါ့ဟုတ်တော့မဟုတ်ဘူးလားဟုတ်ပါတယ်ရွှေတကုံဘုရားကြီးဘယ်ကသွားရတလဲလို့မေးရင်အရှိတ်ဘက်ဆောင်းနှန်းကသွားဘူးတဲ့သူကဒီကနေသွားအဲ့ဒီဂျာတော်ရကနေပြီးတော့ကြားလို့ရှိရင်ဟောဘုရားကြီးပေါ်ရောက်တယ်ပြောမှာပေါ့အနောက်ဘက်မဟုတ်ပါတက်ဘူးတဲ့သူကအနောက်ဘက်ကမဟုတ်ပါသူရှင်းမှာပဲမဟုတ်လားမြောက်ဘက်မဟုတ်ပါတက်ဘူးတဲ့သူကလည်းမြောက်ဘက်မဟုတ်ပါရှင်းမယ်တောင်ဘက်မဟုတ်ပါတက်ဘူးတဲ့သူကလည်းတောင်ဘက်မဟုတ်ပါပဲရှင်းမှာပဲပူသွားပြီးတော့လမ်းပူပြောတာနောက်ဆုံးကြတော့ဟိုရွှေကုန်းပေါ်တောင်တောင်ထိပ်ပေါ်ရောက်တာပဲမဟုတ်လားနောက်ဆုံးကြတော့အဲ့ဒီပေါ်ရောက်သွားတာပါပဲလေမျိုးပူသွားပြီးတော့လမ်းကပူပြောကြတာပဲအခုလည်းဒီရဟန္တာကြီးလေးပါးဟာပူသွားပြီးတော့လမ်းကပူပြောတာမဟုတ်လားနောက်ဆုံးကြတော့အတူတူပဲမဟုတ်လားသူတို့ပြောတာမှန်သားပဲကွမင်းကအပြည့်အစုံနားမထောင်လို့ပထမကိုရောကြီးက6ပါးရဲ့အဖြစ်အပျက်ဒုတိယကိုရောက၅ပါးရဲ့အဖြစ်အပျက်စတုထတတ္တိယကိုယ်တော်ကမိပါရဲ့ဖြစ်ပါဗျာစတုထကိုယ်တော်ကမိပါရဲ့ဖြစ်ပါဗျာအဖြစ်အပျက်ကလူရင်းပဲกว่าမင်းကအဖြစ်အပျက်လူရင်းကိုတော့ဖြစ်မမှတ်ဘူးမင်းကဟိုပုံမှန်မတူတာပင်ချာမတူတာရှောက်ပတ်နေတာ6ပါ5ပါ4ပါ2ပါအဲ့ဒီပင်ချာတွေကအဓိကမဟုတ်ပါဘူးကွလူရင်းကအဖြစ်အပျက်ဒါတော့အဖြစ်ပြက်ကလူရင်းမှာဘယ်သူအဖြစ်ပြက်တော့ရရဟို6ပါးရဲ့အဖြစ်ပြက်ရရ5ပါးရဲ့အဖြစ်ပြက်ရရ4ပါးရဲ့အဖြစ်ပြက်တော့ရရ2ပါးရဲ့အဖြစ်ပြက်တော့ရရဘောဘာကလူရင်းလဲအဖြစ်ပြက်ကလူရင်းနင်းကလူရင်းတော့မမှတ်ဘူးဖခင်ကိုရမြတ်ကအဲ့ဒါလို့အပြစ်တင်လိုက်တော့ဩလူရင်းကအဖြစ်ပြက်ဆိုပါလားဆိုပြီးတော့ဖျားရှိမှာပဲသူညာနဲ့သူခန္ဓာစိုက်လိုက်တော့ဒီမှာသောတာပန်ဖြစ်သွားပါတည်းဖြစ်ပြတွင်ချင်းဖြစ်ပြတွင်မုံဖြစ်ပြတွင်ဆုံးတာကိုအဲ့လိုကြုံပြီးပါတယ်အဲ့ဒီမှာဆိုလို့ရှင်ဘုရားကိုယ်တော်မြတ်ကပောက်ပင်ကိုဥပမာပေးပြီးတော့ဟောတဲ့တုတ်ပေါ့ပောက်ပင်ရဲ့ပါဠိကကိန်တုကဥပမာကဥပမာနှစ်ခုပေါင်းတော့ကိန်တုကောပမာဗာတယ်တို့ကိန္တုတော့ပမာဆိုတာကပေါက်ပင်ဥပမာဘယ်လိုလဲပေါက်ပင်ဥပမာပြပြီးတော့ဟောရပါတယ်ဒီမှာလူရင်းကအဖြစ်အပျက်ရဖို့ပဲဗာတယ်တို့ဖြစ်ပြရဖို့ပဲဘယ်သူအဖြစ်ပြတဲ့ရရဖြစ်ပြဖြစ်ပြဆိုလို့ဗဇ္ဇကဖြစ်ပြတော့မဟုတ်ဘူးတော့တကယ်ခန္ဓာကိုယ်ထဲမှာတည်တဲ့ဖြစ်ပြအဲ့ဒါပြောတာနော်ဘုန်းကြီးပြေနာမှာဒီမှာဘောကြီးတစ်ချက်ထောင်လိုက်ဆမ်းပါစိတ်ကူးနဲ့ဘောကြီးတစ်ချက်ထောင်လိုက်ဆမ်းပါဘောကြီးတဲ့စာလုံးရေးဆမ်းပါစာလင်ကြီးရေးလိုက်ပြီးတော့စာလင်ရေးချဝိစာနှလုံးပေါက်စာရေးလိုက်ဆမ်းပါရေးပြီးပြီလားတကယ်တော့စာလင်ရေးချဝိစာနှလုံးပေါက်စာဘာတယ်တော့စာပေါ့အဲ့ဒီစာကိုလက်နဲ့တို့ပြီးတော့အရှာပေါ်တင်းကြည့်ငန့်လားမှန်ပါဘူးဗျာတင်းငန့်လိုက်မလဲစာဆားတယ်စားတော့စားပဲအဲ့ဒီမှာရေးတာကစားမဟုတ်လားဒါပေမဲ့တို့ကြည့်ပြနေတော့မှန်ပါဘူးဗျာမှန်ပါဘူးဟောက်အိုးရဲကစားကိုလေလက်ကလေးသုံးချောင်းနဲ့ယူပြီးတော့ရှာပေါ်တင်းကြည့်ပြနေတယ်မှန်ပါဘူးဗျာဒါပြီးတော့တကယ်စားတယ်ဟောတကယ်စားတယ်ဟိုကလည်းစားပဲဒီအိုးရဲဥစ္စာလဲသာပြီးမှဟိုဘောဘောကစားကြတော့ငန့်ရလားသာပြီးတော့ဆိုတော့စားစားဒီပေးလဲကစားကြတော့တကယ်စားဆိုတော့ငန့်တာပေါ့အဲ့ဒီအတိုင်းပဲအခုပြောနေတာဘုန်းကြီးတို့ကဘဇက်ကပြောနေတယ်အဲ့ဒီယောဂီတို့ကလည်းဘဇက်ကပြန်ပြီးတော့ဖြစ်ပြဖြစ်ပြနဲ့ပြောနေတဲ့စားစားစားတကယ်ကိုယ်ကိုယ်တော်ကိုညာနဲ့ကိုယ်ခန္ဓာတည်းကြည့်လို့အဖြစ်တည်းမြင်ပြီးတော့နေတဲ့အဖြစ်တည်းကတကယ်စားပေးရစားတော့အခုကအိုးရဲကစားလို့ကျင်တယ်အပြင်းပန်းစာထားမလို့ခြင်းဘူးဘုန်းကြီးတို့ဒီငငယ်တုန်းကတိုင်စာအုပ်ကြီးတွေနဲ့စာတွေတဲ့ပြီးတော့လာတာအဲ့ဒီထဲမှာနီလန်းနေအခုလိုပဲတရားအလုံးအထုပ်ကိုနီလန်းနေပါတာပေါ့အဲ့ဒီနီလန်းနေသိပါတယ်သိပြီမဲ့အဲ့ဒီသိတဲ့ဥစ္စာကစာစာ
这边看也啦。你看你把不，啊，古人那些老老老古看到的，去年那对的二三牛干嘛？这个啥？啊，古人那这个啥路子的？大餐没人你养不啦？养不你养不？这个乌来个啥皮昂罗啊嘛不？这个呀，啥啥林啥古林呀，蒙安蒙不当路，好比呀？เป็ดพยาชาชาเลนชาโกเลยญญะมังงบงปะตังโลสาเถกาเตยาสาเตยาโกปิญญาตัตยังปิญญาหมันอีสาเรกะอุสาริกะโรปิญญาเวตะเยญาติเยฉาญาปิญญาหมัดทาราปิญญาสระมาทาราเวสาอุภะติเทเมเปตุเปตุเดลุเปลุตวายาเมเบเมโกยะอองเปลุโลวาเมสุบิเดญ่นทาเดลั่นนี่กูชอกผัดลุติเดเนาะเอดิติรากะเอปัญญาติเดสาติเอลอสาติเนกิสาติบีล่ะไม่ครับไม่ติปุมงานกูสาซะเลยมุล่ะถูกเด้อเอขยาสาสะเหลิงสาโกเลยญะมงานปงตะตันโลสาเถกาเตยาสาเตยาโกปิญญาตัตยังปิญญาหมั่นอีถ้าปัญญาได้สิดีเด้ถูกเด้อกูปะซะก็ပြောให้ในองค์ษาพุ่นนี้ฮ้อลุตะบ้อปอกในองค์ษาก็แลปัญญาได้สิดีเด้อปูเรกาสะตะแกสะโกเลยญะอะมันอะหุงันบะโลปูเรกาสะอะไรตะแกงันมาเด้ปูเรกาสะตะแกสะโกเลยญะอะมันอะหุงันบะโลขันธาเตยาอะสิเตยาโกปิญญาตัตยังปัญญาหมั่นอีที่ขันธาได้กุญญาณเนี่ยจี้ด้อผิดเป็ดนี่ดาผิดเป็ดนี่ดากูกุญญาณเนี่ยมีแต่อุสาမျိုးอ่ะတော့ปัญญาป้าจอกเยญาจี้เยจาญาปัญญาสอดๆตรงมาอุสากะปัญญาอะกูกุญญาณเนี่ยกูขันธาได้มีน่ะล่ะปัญญาครับปัญญาผิดอ่ะมาปัญญาเนี่ยจีนัดเนี่ยรู้ไม่ผิดผู้ปัญญาเนี่ยกูขันธาได้อผิดเป็ดมีแต่อุสากะมาปัญญาสุจังมาอုံเอกขยาสาฉะเหลิงสาโดเลยญามงานปงตะดันโลสาเดกาเตยาสาเตยาโกปิญญาตัตยังปิญญาหมั่นอีอะไรล่ะปิญญาตะหลอกไม่กินน่ะมะนี่เนี่ยตูเรกาสาตะเกสาโกเลยญาอะมันอะหุงานตะโลขันธาเตยาอะสิเตยาโกปัญญาตัตยังปัญญาหมั่นอีปัญญาผิดอ่ะมาอะกูปัญญาหลุดกินแน่เนาะสาเรก็สาไม่ผิดสิเนี่ยปูเรก็สาผิดไปสาเรก็สาไม่ผิดสิเนี่ยปูเรก็สาผิดอ่ะมั้ยไอ้ปูเรก็สาผิดอ๋องกูซีกูงาจุษาจ่ายอ่ะมาปูเรก็สาผิดดิส่วนเนาะอ๋องเงินดีอีเอ็ดลูอ่องยินดีได้อ่องกูซีกูงาจูซาอัธุหน่ายจาบาซีลูไต่ตวนยินเฉิงซีได้ด้วยตั่วจาอุ้มซู